ဒေါကကြီးမှာအင်အားကြီးတဲ့လင်းမြန်းတဲ့ဆိုတိုင်းအန်ဒီယမရှိပါဘူးဒါဟာဘေကင်းစိတ်ချရတဲ့ယူဆိုင်မှုလေဖြစ်နိုင်တာပဲလေဘိုင်ယိုဂျက်စစ်ဆိုရင်ပေါ့ခေါင်းကိုက်ခြင်းနဲ့ဖြားနာခြင်းများကိုအလင်းမြန်းဆုံးနဲ့စိတ်ချရဆုံးပျောက်ကင်းစေတယ်ဘိုင်ယိုဂျက်စစ်နံပါတ်1 မင်္ဂလာပါရှင်ဒီကနေ့မြန်မာသက်ကရစ်1382ခု ဝါကောင်လဆုတ်9ရက် ခရစ်နှစ် 2020ခုနှစ်စက်တင်ဘာလ9ရက် ဗုဒ္ဓဟူးနေ့ညနေခင်းသတင်းတွေကိုကျမနန်းအင်ချင်းမန်ကတင်ဆက်ပေးမှာပါမြန်မာနိုင်ငံမှာ COVID-19 ဗိုင်းရပ်စ်ကူးစက်ခံရသူတွေကလူနာနောက်ထပ်2ယောက်မနေ့ညနေနဲ့ဒီကနေ့မနက်အစောကြီးအသက်ရှူလမ်းကြောင်းပျက်စီးပြီးသေဆုံးခဲ့ပါတယ်ကိုရိုနာဗိုင်းရပ်စ်ကြောင့်သေဆုံးသူက အခုဆို16ရောက်ရှိလာပြီးပိုးတွေ့လူနာအသစ်ကလည်း24နာရီတွင်196ရောက်ထပ်တိုးလာခဲ့ပါတယ်ဒီအကြောင်းနဲ့အတူမြန်မာနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပါမြန်မာနိုင်ငံကကိုရိုနာဗိုင်းရပ်စ်ပိုးတွေ့လူနာတွေကလူနာအမှတ် 185ရောက်ထပ်တိုးလာခဲ့ပါတယ်ဝေဘာဂီဆေးရုံကလူနာအမှတ်85အမျိုးသားတအူးဒီကနေ့မနက်မှာရုတ်တရက်နှလုံးရက်ပြီးပြင်းထန်ဆုတ်ရောင်ရောဂါနဲ့အသက်ရှူလမ်းကြောင်းပျက်စီးပြီးသေဆုံးခဲ့တာပါမနေ့ကနေ့လယ်မှာဖောင်ကြီးကလူနာအမှတ်16ရှင်းအမျိုးသမီးတအူးသေဆုံးခဲ့တာမို့အခုဆိုကိုဗစ်ကြောင့်သေဆုံးသူက12ယောက်ထိရှိလာခဲ့ပါတယ်ဗိုင်းရပ်စ်ကူးစက်ခံရသူလူနာအသစ်ကလည်း ဒီကနေ့မနက်မှာ96ရောက်ထပ်တိုးခဲ့ပြီးအဲ့ဒီအထက်က93ယောက်ဟာရန်ကုန်တိုင်းကဖြစ်ပါတယ်။ပိုးတွေ့လူနာအများဆုံးဟာသင်ကန်းကျွန်းက83ယောက်ဖြစ်ပြီးအင်းစိန်က9ယောက်၊ကမာရုံမြို့နယ်က4ယောက်ပါဝင်ပါတယ်။သင်ကန်းကျွန်းဆေးရုံမှာဆေးကုသမှုခံယူနေတဲ့လူနာအမှတ် 169နှစ်အမျိုးသမီးတအူးလဲတနင်္လာနေ့ညနေမှာ COVID-19ဗိုင်းရပ်စ်ကြောင့်အသက်ရှူလမ်းကြောင်းပျက်စီးပြီးသေဆုံးခဲ့တယ်လို့ကျန်းမာရေးဝန်ကြီးဌာနကဆိုပါတယ်။ မနေ့ညက virus လူနာသစ်69ရောက်ထပ်တွေ့ခဲ့ရပြီးအခုဆိုရင်ရောဂါပိုးရှိသူလူနာစုစုပေါင်း1801ဦးရှိနေပါတယ်ရှင်။တောင်တရုတ်ပင်လယ်အတွင်းအငင်းပွားမှုနဲ့တရုတ်နဲ့အမေရိကန်ကြားထိပ်တိုက်တိုးမှုတွေမြင့်တက်လာချိန်မှာအာဆီယံနိုင်ငံသားရေးဝန်ကြီးတွေရဲ့ထိပ်သီးအစည်းအဝေးကို ancient BNN ကဒီကနေ့မှာအွန်လိုင်းကနေဗီဒီယိုကွန်ဖရင့်နဲ့ကျင်းပပြုလုပ်ခဲ့ပါတယ်။ COVID-19 ကြောင့် တလာနီးပါးကြာရွှေ့ဆိုင်းခဲ့ရတဲ့ဒီအာဆီယံအစည်းအဝေးမှာတော့အာဆီယံ10နိုင်ငံက၊နိုင်ငံသားရေးဝန်ကြီးတွေအပြင်တရုတ် အမေရိကန်ကဝန်ကြီးတွေလည်းတက်ရောက်ဖို့ရှိနေပါတယ်။ဗီယက်နမ်ဝန်ကြီးချုပ်ကထိပ်သီးအစည်းအဝေးပွဲအဖွဲ့မှာကိုဗစ်-19ရောဂါထိန်းချုပ်ရေးနဲ့ပြန်လည်ထူထောင်ရေးအတွက်အားစိတ်လှုပ်ကြဖို့ကိုလည်းတိုက်တွန်းခဲ့ပါတယ်။ကျွန်တော်တို့ဟာ ပြည်သူတွေနဲ့စီးပွားရေးလုပ်ငန်းတွေကိုပုံမှန်အခြေအနေတွေပြန်ရအောင်ကူညီပေးဖို့လိုပါတယ်။စီးပွားရေးပြန်လည်နယ်လန်ထူထောင်ရေးအရှိန်မြှင့်အားမှာကုန်သွယ်ရေးထိစပ်မှုနဲ့ကွာဟချက်တွေကိုတရားထူးနိုင်ရေးအားစိတ်လှုပ်ရပါမယ်လို့ဝန်ကြီးချုပ်ငူရင်ဆုံးဖူးကပြောခဲ့ပါတယ်။ အင်ဒိုနီးရှားမှာကိုဗစ်-19ဗိုင်းရပ်စ်ကူးစက်သူ2သိန်း ကျော်သွားတာကြောင့်တိုင်းပြည်အတွင်းကဆေးရုံတွေမှာကပေးဆိုင်ရာလိုက်နာရမယ့်စည်းကမ်းတွေရော်ရဲနေရကို ကျန်းမာရေးလုံသားတွေကစိတ်ပူနေကြပါတယ်။သေဆုံးသူတွေထဲကျန်းမာရေးလုံသား100ကျော်ရှိခဲ့တာမို့ရောဂါစစ်ဆေးကုသရမှာနှောင့်နှေးမှုတွေအကြီးအကျယ်ပေါ်လာမှာကိုစိုးရိမ်နေကြရပါတယ်။ဗိုင်းရပ်စ်ကူးစက်မှုအများဆုံးကတော့အရှိတ်ဂျာဘာပြည်နယ်နဲ့မြို့တော်ဂျာကာတာတဝိုက်ဖြစ်ပြီးဗိုင်းရပ်စစ်ဆေးမှုကလည်းအင်မတန်နှေးပါးနေတာမို့ဒေသခံတအူးက ကတဲ့ချိုကာဝါတေရူဂါစီမဆလိုင်းနီနေတိုင်းလိုကူးစက်ခံရသူတွေကများလာတာကြောင့်ဒီအခြေအနေကိုစိုးရိမ်ပါတယ်။သတင်းတွေထဲမှာတော့တနေ့ကိုလူ1000ကနေ3000အထိကူးစက်ခံနေရတယ်လို့ဆိုတော့တကယ်ပဲကြောက်နေရပါတယ်လို့ပြောခဲ့ပါတယ်။အာဖရိကတိုက်ကနေထွက်ပြေးခိုလောင်လာတဲ့ရွှေပြောင်းဒုက္ခသည်တွေကိုချားတဲ့ဂရိနိုင်ငံလက်စ်ဘို့ကျွန်းပေါ်ကစခန်းတစ်ခုမှာဒီကနေ့မနက်အစောပိုင်းကမီးလောင်ခဲ့လို
ာဗိုင်းရပ်စ်ပိုးတွေးခဲ့ပြီးနောက်ပိုင်းစကန်တစ်ခုလုံးကိုလော်ဒောင်းချထားခဲ့တာဖြစ်ပါတယ်။ဒုက္ခသည်အများစုကဒီလော်ဒောင်းချတာကိုမကျင်မနှက်ဖြစ်နေကြပြီးနောက်အခုစကန်မှာမီးလောင်မှုဖြစ်ခဲ့တာပါ။ဒဏ်ရာရသူအရေအတွက်ရှိမရှိမသိရသေးပေမဲ့ငြင်းငြိမ်သက်သူတွေဟာဒုက္ခသည်တွေရဲ့စန့်ကျင်ကန့်ကွက်မှုတွေကိုရင်ဆိုင်ခဲ့ရတယ်လို့ဆိုပါတယ်ရှင်။
Now, so we are going to go to the next level of Bimaro. You can see the video in the next level of Sabi, Tinsap, Pijimarishin. A good Patamazo, I see Silo Korean and Gatiaune, but that day, train the bojang, Sabi, Timpia, Pibame. Bigger, Labai, Dringama, Nema Sitagani, Twap Jigger, Tapi Sita Niaga, Natan Sakona Kuni Donga, Chikan Pine, Miaubai, Name is Chili, Lokazinga. Say Yazoo Muri, Junobo, Blow May Bigger, the Less Surarigo, Video Madangani, the Saint Tossuge Jabare. A good Dissi Daniago, Neta Lamashe, ICC go, Lepian Pilai Delo, Usare, Jane, Drore, Twacheha, Lu Sulai Pion like Tapiamuye, Kaimare, Tadiri, Pila Melo, 45 right, Lu Quinye, Puega, Topian like Bare. Dijao, Mahinkanga, Dinsepe Tabare. ကခိုင်ပြည်နယ်မြောက်ပိုင်းမှာ2019ခုနှစ်တုန်းကမွတ်စလင်ကျေးရွာတွေကိုနယ်မြေရှင်းလင်းရေးစစ်ဆင်မှုလုပ်ခဲ့စဉ်ကမြန်မာစစ်တပ်ကနေထွက်ပြေးလာခဲ့တဲ့စစ်သားနှစ်ယောက်ကပြောခဲ့တဲ့ဗီဒီယိုဖိုင်ကိုလူခွင့်ရေးအဖွဲ့တစ်ခုကထုတ်ပြန်လိုက်ပါတယ်။ဟုတ်ဒီစစ်သားနှစ်ယောက်စစ်ခံထားတာတွေကိုကြည့်မယ်ဆိုရင်ဂျီနိုဆိုက်ကျူးလွန်မှုအမိန့်တွေရှိခဲ့တယ်ဆိုတာပါပ
လူမဆန်တဲ့တပ်ဖြတ်မှုကျွလွန်နေခိုင်မာတဲ့တပ်တွေဖြစ်လာမှာပါ 45 rice လူအခွင့်အဖွဲ့ကပြီးခဲ့တဲ့လကတပ်ကနေထွက်ပြေးလာတဲ့မြန်မာစစ်သားနှစ်ယောက်ဟာအခုဆိုရင်နယ်သာလန်နိုင်ငံကနိုင်ငံတကာရာဇဝတ်ရုံးရဲ့ဖမ်းဆီးချုပ်နှောင်မှုကိုခံထားရပြီးရခိုင်ပြည်နယ်ကမွတ်စလင်တွေအပေါ်တပ်ဖြတ်မှုကိစ္စအစစ်ခံတော့မယ်လို့ဆိုပါတယ် ကလေးလူကြီးမရွေးတွေ့တာအပေါ်ပြည်ဆိုင်ဆိုတဲ့အမင်းနဲ့ပြည်ဆိုင်ချင်းကကြီးပါတယ်ခင်ဗျာအဲ့လိုပြည်ဆိုင်ချင်းဖို့ဘသူကမင်းပေးတာလဲညီလေးတန်လေးမှုလေးဖြစ်တယ်စေချောင်းမှုလေးဖြစ်တယ်ဘုဘုံမကြီးမြို့မြောင်ကြီးပါတယ်ခင်ဗျာနောက်ဆက်ခွန်ရှိလာပိုင်းညအချိန်မှာတမူစာကြီးရောက်ရှင်းလင်းစားလုပ်တော့လာညအချိန်နှစ်နာရီလောက်မှာကျွန်တော်ဒုတမမှုဘုံဘူးတန်းထိုက်ကကျွန်တော်တိုင်
ထွက်တယ်လေဒုတာမုံဘုံမွေးတိုင်းကကျွန်တော်တို့အမိန်ပြေးရဗျာမဲမဲမြင်လဲအကုန်ပြစ်တန်ကြလဲအကုန်ပြစ်ဆိုပြီးမှကျွန်တော်တို့ပြစ်ချင်းချင်းပြီးမှတောင်ပေါ်သာကျွတ်ရအောင်ရောက်လဲဗျာငါးနေ့အရှိပဲတာဝန်တိုင်းမှာကျွန်တော်တို့လူပေါင်း30ကိုတနေရာလဲမြုပ်ခဲ့ရဗျာဟိုကအမျိုးသမီးရ6ယောက်ကလေးရ9ယောက်တကျွတ်ရအောင်နဲ့မွတ်စလင်မျိုးသား15ယောက်ပါဗျာဒီစစ်သားနှစ်ယောက်ကိုရခိုင်တပ်မတော် AA ကဗီဒီယိုရိုက်ကူးခဲ့တာဖြစ်ပြီး45 Rights အဖွဲ့ကဖြန့်ချိခဲ့တာဖြစ်ပါတယ်ဒီစစ်သားနှစ်ယောက်ကိုဘင်္ဂလားဒေ့ရှ်ကနေတဆင့်နယ်သာလန်ကိုလွှဲပြောင်းပေးခဲ့တယ်ဆိုတဲ့သတင်းနဲ့ပတ်သက်ပြီးအတည်ပြုချက်မရှိသေးသလိုနိုင်ငံတကာရာဇဝတ်တရားရုံး ICC ကပြောခွင့်ရသူကလည်းသူတို့မှာအသစ်ဖမ်းဆီးထားသူမရှိပါဘူးလို့ပြောထားပါတယ်ကျွန်တော်မန်ဟင်းခန့်ပါလာမယ့်အမေရိကန်သမ္မတရွေးကောက်ပွဲတွေနီးကပ်လာချိန်မှာလူမှုကွန်ရက်မီဒီယာတွေကနေလူသားတွေပေါ်ဘလို့အမျက်ထုတ်အသုံးချပြီးစီးပွားရှာနေကြတယ်လဲဆိုတဲ့မှတ်တမ်းရုပ်ရှင်ကိုဒီကနေ့မှာ Netflix ကထုတ်လွှင့်ခဲ့ပါတယ်။ The Social Dilemma မှတ်တမ်းရုပ်ရှင်အကြောင်းကိုကိုဝင်မိုးထက်ကအခုလိုပြောပြပေးထားပါတယ်။ A lot of people think Google's just a search box and Facebook's just a place to see what my friends are doing. What they don't realize is there's an entire teams of engineers whose job is to use your psychology against you.Netflix ကနေအသစ်ထုတ်လွှင့်လိုက်တဲ့ The Social Dilemma မှတ်တမ်းရုပ်ရှင်ဟာဒီကနေ့ COVID-19 ကပ်ရေးကြီးကိုရင်ဆိုင်နေရတဲ့လူသားတွေပေါ် Social Media တွေရဲ့သက်ရောက်မှုတွေကိုတင်ပြထားပါတယ်။ Jeff Olosky ရိုက်ကူးထားတဲ့ဒီမှတ်တမ်းရုပ်ရှင်ဟာ Silicon တောင်ကြားကနည်းပညာကုမ္ပဏီကြီးတွေဟာ Algorithm နည်းနဲ့ Smartphone ပေါ်ကနေလူသားတွေပေါ်ဘလို့အမျက်ထုတ်နေသလဲဆိုတာကိုဖွင့်ချလိုက်တာဖြစ်ပါတယ်။Industrial capitalism figured out how to turn nature into ဆမှုနည်းပညာအရင်းရှင်ဝါဒကသူတို့အမျက်ထိုးရမယ့်နေရာကိုတဘာဝအရင်းမြစ်တွေစီကနေလူသားတွေစီကိုပြောင်းလဲလိုက်ပါတယ်။
သူတို့စီးပွားရေးမှာလူသားတွေကိုကုန်ကျန်းအဖြစ်သုံးပြီးအဲ့ဒီဘော်ကနေခေါင်းပုံဖြတ်အမျက်ထုတ်ဖို့ဘယ်လိုလုပ်ရမလဲဆိုတာရှာဖွေတွေ့ရှိသွားတာပါ Internet ဘော်ကနေလူသားတွေရဲ့ data အချက်လက်တွေဟာသူတို့အတွက်စီးပွားရေးကုန်ကျန်းဖြစ်လာတာပေါ့ The data gives them a better model ဒီကနေ့ကဆိုရှယ်မီဒီယာတွေဟာအမှုစကားတွေသတင်းတူတွေကိုဖန်တီးဖြန့်ဖြူးရအဓိကစိတ်ယုံကြည်တွေဖြစ်လာနေပြီးဖန်သားမြင့်ဆွေးလန်းတဲ့ယောဂကန်စားနေရသူလူသားတွေပေါ်မျက်ထုတ်ငွေရှာနေတဲ့အကြောင်းသိစိတ်ဖော်ထုတ်ထားပါတယ် We're living in this exaggerated reality and that's not real that's not actually ကျွန်တော်တို့လူသားတွေကတကယ်မဟုတ်တဲ့လောကအတုထဲနေနေရပါတယ်ဒီရုပ်ရှင်တွေကပြောထားသလိုပေါ့ခင်ဗျားကလောကအတုထဲမှာရှိနေမှမသိဘဲနဲ့အဲ့ဒီလောကအတုထဲကနေဘယ်လိုနိုးထနိုင်မလဲဆိုတာပေါ့ Have we been all hypnotized by a kind of spell If you want to control the population of your country, there has never been a tool as effective as Facebook. If technology ကြာခင်ကျင်းပါတော့မဲ့ American ရွေးကောက်ပွဲမစတင်ခင် Facebook, YouTube, Twitter, Instagram, Pinterest, Google စတဲ့ကုမ္ပဏီရဲ့လုပ်ရည်တွေအကြောင်းဘာသူကဘာသားတွေသိနိုင်စေဖို့အချိန်မီဒီမှတ်တမ်းရုပ်ရှင်ကိုထုတ်လွှင့်လိုက်တာလို့ဆိုထားပါတယ်ခင်ဗျာကျွန်တော်ဝင်မိုးထပ်ပါတရုတ်နိုင်ငံနဲ့အိန္ဒိယနိုင်ငံထိစပ်နေတဲ့လာဒတ်ဒေသမှာနှစ်ပတ်ကြာဆီရင်တင်းမာမှုအသစ်တွေပေါ်ထွက်လာခဲ့ပြန်ပါတယ်။ပြီးခဲ့တဲ့မေလကစလို့နယ်နိမိတ်ပိုင်ဆိုင်မှုအငင်းပွားမှုတွေရှိနေတဲ့ဒီနယ်စပ်မှာနှစ်ဖက်တပ်သားတွေကြားပစ်ခတ်မှုတွေဖြစ်ခဲ့ပါသေးတယ်။ပြီးခဲ့တဲ့တနင်္လာနေ့ကအိန္ဒိယစစ်သားတွေနယ်ကျော်လာပြီးတရုတ်ကင်းလှည့်အဖွဲ့ကိုပစ်ခတ်ခဲ့တဲ့ကိစ္စတရုတ်အစိုးရကဘလို့တုံ့ပြန်ခဲ့ပါသလဲ။ဒီအကြောင်းရွှေဖူးတစ်ကအခုလိုတင်ဆက်ပေးထားပါတယ်ရှင်။အိန္ဒိယတပ်ဖွဲ့တွေဟာအငင်းပွားဝယ်ဖြစ်နေတဲ့နယ်စပ်မြင်းနေရာတဲ့ဖြတ်ကျော်ဝင်ရောက်ခဲ့သလိုတရုတ်ကင်းလက်တပ်ဖွဲ့တစ်ခုစီလည်းလက်နက်နဲ့ပစ်ဖောက်အချက်ပေးခဲ့တာကြောင့်ဂျာဟာနှစ်ဖက်သဘောတူညီချက်တွေကိုချိုးဖောက်ပြီးစစ်ရေးအရရန်ဆလိုက်တာပဲလို့တရုတ်အစိုးရကပြောလိုက်ပါတယ်တရုတ်နိုင်ငံကြွားရေးဝန်ကြီးဌာနပြောခွင့်ရသူကြောက်လီကျန်ကဒီဖြစ်ရဟာတရုတ်ပိုင်နဲ့အဖြစ်သတ်မှတ်ထားတဲ့ရှမ်ပေါင်ရှမ်ဒေတာတွေကပန်ကောင်းရီအိုင်နာဖြစ်ခဲ့တာလို့ဆိုပါတယ်ကိုဝေယန်ကျင်းမိုက်ဆောင်ထူကြီး300合作器的外长အိန္ဒိယရဲ့လုပ်ရဟာနှစ်ပတ်ကြာသဘောတူထားချက်တွေကိုအပြင်းထန်ချိုးဖောက်လိုက်တာဖြစ်ပြီးဒေသတွင်းတင်းမာမှုတွေကိုပိုဆိုးလာစေပါတယ်ဆိုးရတဲ့သဘောထားနဲ့စီးရီးရရန်ဆလိုက်တာဖြစ်တာကြောင့်အိန္ဒိယဘက်ကအရန်အနေများတဲ့လုပ်ရတွေကိုရတန်းကနေချက်ချင်းရက်ပါနေဆက်ကနေတပ်ဖွဲ့တွေထွက်ခွာသွားပါခြေတန်းစည်းကမ်းတွေကိုလိုက်နာပါအိန္ဒိယအနေနဲ့တက်ဆွဲထားတဲ့နေရာကနေအမြန်ဆုံးဆုတ်ခွာဖို့နဲ့ရှေ့တန်းကတပ်ဖွဲ့တွေကိုစီးကန်းလိုက်နာကြဖို့လက်နက်ပစ်ခတ်ခဲ့တဲ့တပ်ဖွဲ့ဝင်ကိုအရေးယူပေးဖို့ကိုလည်းတရုတ်ဘက်ကကြောင်းဆိုလိုက်ပါတယ်။အိန္ဒိယဘက်ကတော့ချူယူအရဲလို့ခေါ်နေတဲ့ဒီနေရာမှာတနင်္လာနေ့တုန်းကဖြစ်ပျက်ခဲ့တယ်လို့တရုတ်တို့ကဆွဆွဲထားမှုကိုညင်းဆိုလိုက်ပြီးတရုတ်စစ်သားတွေကအိန္ဒိယရှေ့တန်းတပ်ဖွဲ့တွေစီဝိုင်းလာလို့အချက်ပေးပစ်ဖောက်ခဲ့တာလို့တုံ့ပြန်ထားပါတယ်နျူကလ িয়ার လက်နက်ပိုင်းနှစ်နိုင်ငံကြားလာဒတ်ဒေသမှာတင်းမာမှုတွေပြီးခဲ့တဲ့မေလတုန်းကဖြစ်ခဲ့ပြီးတင်းမာမှုတွေကအဲ့ဒီကတည်းကစတင်ခဲ့တာဖြစ်ပါတယ်အိန္ဒိယရဲ့တနင်္လာနေ့ကလုပ်ရဟာ1985ခုနှစ်တုန်းကနယ်စပ်တင်းငင်ရေးသဘောတူညီချက်ကိုချိုးဖောက်လိုက်တာလို့တရုတ်ကဆွဆွဲထားပါတယ်ရှင်ကျမရွှေဖူးတစ်ပါမြန်မာနိုင်ငံမှာကိုရိုနာဗိုင်းရပ်စ်ကပ်ဘေးကိုရင်ဆိုင်နေရတဲ့အထက်မတန်ဆွမ်းသူတွေလည်းပါဝင်လာကြောင်းယောဂါပိုးရှိသူနဲ့ထိတွေ့မှုရှိခဲ့တဲ့မတန်ဆွမ်းတချို့လည်းကွာရန်တင်းဝင်နေရတာတွေရှိပါတယ်။ဗိုင်းရပ်စ်ကူးစက်မှုထိန်းချုပ်ရေးနဲ့ပတ်သက်ပြီးမတန်ဆွမ်းသူတွေအတွက်အရေးပေါ်တုံ့ပြန်ရေးပူးပေါင်းကော်မတီမှာအတွင်းရေးမှူးနှစ်အဖြစ်တာဝန်ယူနေတဲ့ဦးရဲဝင်းကိုဆက်သွယ်မေးမြန်းထားပါတယ်ရှင်။မတန်ဆွမ်းသူတွေကိုရိုနာဗိုင်းရပ်စ်နဲ့ပတ်သက်တဲ့သတင်းချက်လက်တွေရရှိရေးကိစ္စမှာဘာတွေအခက်အခဲရှိနေပါသလဲ။ဦးရဲဝင်းတို့ကော်မတီအနေနဲ့ရောဘာတွေလုပ်ပေးနေပါသလဲရှင်။ကိုယ်ကမတန်ဆွမ်းသူတွေကတော့ကျွန်တော်တို့ TV တို့ Radio တို့ကလေသတင်းချက်လက်ရတယ်ပေါ့။ဒါပေမဲ့ကျွန်တော်တို့နားမကြားသူတွေအတွက်ကဒီဆိုင်းနက်ခွေပေါ့နော်ဓာတ်တကိတာပြဘာရပ်စ်ကားနဲ့ရိုက်ကူးပုကကျတော့အပြည့်စုံတချို့ ware မှာပါလာတာတွေ့ရတယ်။အဲ့တော့အတရာဝင်မတန်ဆွမ်းအဖွဲ့တွေကတော့နားမကြားအပွဲတွေကတော့တက်ဆိုင်ရာသူတို့အပွဲတိုင်းရိုက်ကြတယ်ရိုက်ကြပြီးတော့ social media ပေါ်တင်ပြီးတော့နားမကြားသူတွေကိုသူတို့ဖြတ်မှုကြတယ်ပေါ့နော်
တော့မျက်မြင်ဆိုရင်လည်းဒီပုံတွေပြတဲ့အခါမှာသူတို့အတွက်အကန့်အသတ်တွေရှိတယ်အဲ့တော့နောက်ဉာဏ်မတန်ဆွမ်းကလေးတွေဆိုရင်သူတို့ရဲ့မိဘတွေကိုတရင်ချက်နဲ့တိတက်ပို့ပြီးတော့ပေးတင်တယ်ပေါ့နော်ဉာဏ်မတန်ဆွမ်းလူတွေဘယ်လိုနေထိုင်တင်တယ်ဆိုတဲ့ဥစ္စာမျိုးပေါ့နော်အဲ့တော့အားလုံးခြုံကြည့်လိုက်ရင်တော့မတန်ဆွမ်းသူတွေအတွက်ကတော့တရင်ချက်နဲ့ရရှိဖို့ကတော့အကန့်အသတ်တွေရှိနေတော့မှာပဲဥပမာဆိုရင်မတန်ဆွမ်းသူတွေဂျားထဲမှာCOVID-19 positive တွေ့ရတဲ့လူကိုကျွန်တော်တို့ထောက်ပံ့ပေးတယ်။လိုအပ်တဲ့အကူအညီကိုလည်းကျွန်တော်တို့ထုတ်ပေးတယ်။နောက်တစ်ခုကကျတော့အစိုးရတွေပြီးတော့သူတို့ကို facility quarantine ပေါ့အစိုးရတပ်ပတ်ထားတဲ့ center တွေမှာသူတို့ quarantine ဝင်ရမယ်ဆိုရင်ကျွန်တော်တို့သူတို့ကိုထောက်ပံ့ပေးတယ်။နောက်တစ်ခုက home quarantine ပေါ့ facility quarantine မဝင်ရဘဲနဲ့အိမ်ပါပဲအတော်အတာကတ်တက်ခံရမယ်ဆိုရင်လည်းကျွန်တော်တို့ကူညီထောက်ပံ့ပေးတယ်ပေါ့နော်။ committee ကတော့အဓိကဒီ၃မျိုးကိုကျွန်တော်ကူညီထောက်ပံ့နေပါတယ်ခင်ဗျ။အခုရခိုင်ပြည်နယ်နဲ့ရန်ကုန်မှာကွာရန်တင်းဝင်နေတဲ့သူတွေရဲ့မတန်ဆွမ်းရည်အတွက်ဘယ်လောက်ရှိနေပါသလဲရှင်ဆိုရတဲ့ကြည့်တိုင်းပြီးတော့ပေါ့နော်အရန်ကြီးကို close contact person ပေါ့အရန်ထိစပ်ခဲ့သူမဟုတ်ဘူးရင်တော့ home quarantine နေတဲ့ထားပေးပါတယ်ဒါကလည်းသူတို့အတွက်နေရာထိုင်ခင်းတွေအဆင်ပြေဖို့တည်းနောက်ပြီးတော့မတန်ဆွမ်းမိသားစုတွေဘေးနားမှာရှိနေပါအဆင်ပြေပါပေါ့နော်အဲ့တော့ရခိုင်မှာဆိုရင်ဒီကွာရန်တင်းဝင်ရတာမတန်ဆွမ်းက၃ယောက်ရှိတယ် facility quarantine ပေါ့เนาะအထက်မှာ၂ယောက်ကတော့ကျွန်တော်တို့ home quarantine ဖြစ်ပြန်ပြောင်းသွားတယ်သူတို့၂ယောက်ဆိုတော့ negative ဖြစ်သွားတယ်ပေါ့เนาะနောက်၁ယောက်ကတော့ hotel quarantine ဝင်နေရတာရှိတယ်ဒါကျွန်တော်တို့လက်ရှိရောက်လာတဲ့ဥစ္စာပေါ့เนาะရန်ကုန်ထဲမှာ facility quarantine ဟိုကားနေပြီးတော့ home quarantine ပြောင်းသွားတယ်နောက်ထပ်မတန်ဆွမ်း၅ယောက်ရှိပါတယ်ခဗျသူတို့ဥစ္စာကိုဆက်ယူပြီးတော့စစ်နေတယ်နောက်ပြီးတော့သူတို့ချစ်နေရတယ်အရန်ကြီးကိုထိစပ်ခဲ့တယ်ကော့တက်ပါဆန်မဟုတ်တယ်ဆိုတဲ့အတွက်သူတို့ home quarantine အနေနဲ့ပဲသူတို့ထားတယ်ပေါ့နော်အဲ့တော့တချို့ဟိုဒေါ်တောင်းကြရတဲ့လူကတော့ရခိုင်ပြည်တယ်ပါမတန်ဆွမ်းနေအများကြီးပါပဲဗျ IDP တွေပါလေဒေါ်တောင်းကြရတဲ့မတန်ဆွမ်းနေတဲ့အများကြီးပဲရှိပါတယ်ခဗျ IDP ကအနေပြီးတော့ကျွန်တော်တို့ရှင်ကိုစင်းရောက်လာတဲ့စင်းနေရှိပါတယ်ကလုံးစင်းရတော့မဖြစ်မနေအကူကြီးလို့ရဆိုတော့မတန်ဆွမ်းမျိုးတပိသေးဘူးပေါ့နော်အဲ့ဒါကိုကျွန်တော်တို့ထောက်ပံ့ပေးခဲ့ပြီးပါပြီနောက်တစ်မတန်ဆွမ်းမျိုးတပိ6ဦးစင်းကိုတောင်းထားပါတယ်အဲ့ဒီမှာယောက်ျားလေးမတန်ဆွမ်းအမျိုးသားအမျိုးသမီးရော IDP scan ညာဦး IDP scan မှာဆို29ယောက်ရှိနေပါတယ်မတန်ဆွမ်းသူတွေအနေနဲ့ဥယျာဉ်ဝင်းတို့ comedy ကိုဘယ်လိုချိတ်ဆက်ဆောင်ရွက်နိုင်ပါသလဲရှင်โอเคခင်ဗျအတိအကျတော့ကျွန်တော်တို့ဒီမတန်ဆွမ်းနေရကျွန်တော်မတန်ဆွမ်းအဖွဲ့တွေတဲ့ချိတ်ဆက်တာအားနည်းနဲ့မတန်ဆွမ်းနေတယ်ရှိနိုင်တယ်ပေါ့เนาะအဲ့တော့ဘာပဲဖြစ်ဖြစ်ဒီ quarantine ဝင်ရတာပဲဖြစ်ဖြစ်ဒီ covid နဲ့ပတ်သက်ပြီးတော့ home quarantine ဝင်ရတာပဲဖြစ်ဖြစ် facility quarantine ဝင်ရတာပဲဖြစ်ဖြစ်တခြားကူညီတွေတော့တယ်ဆိုရင်လည်းကျွန်တော်တို့ committee ကိုဆက်သွယ်လို့ရပါတယ်ကျွန်တော်တို့ committee ရတဲ့ facebook ပါ social media ပါကျွန်တော်တို့ committee ဆက်သွယ်ရမယ့်ဖုန်းတွေကိုထည့်ထားပါတယ်ခင်ဗျဟုတ်ကဲ့ပါခင်ဗျပြည်နယ်မှာလောင်ကျွမ်းနေတဲ့တော်မီဟာသတင်းသုံးဖက်ကြာမြင့်လာနေသလိုမီးကူးဆက်လောင်ကျွမ်းမှုကအရှိန်မြင့်လာနေတာကြောင့်မီးသက်သမား 14,000 ကျော်နဲ့မီးငိမ့်သက်နေကြရပါတယ်။တော်မီကူးဆက်နိုင်ခြေရှိတဲ့နေရာတွေကပြည်သူတွေကိုလည်းကယ်ဆယ်ရွှေပြောင်းရေးတွေကိုအရေးပေါ်လုပ်နေရပါတယ်။အခုဆိုဒီတော်မီဟာတရက်ကို15မိုင်လောက်ကူးဆက်လောင်ကျွမ်းနေတာဖြစ်ပြီးအခုထိစတူရန်212မိုင်ပတ်လည်လောက်ထိလောင်ကျွမ်းခဲ့ပြီးဖြစ်ပါတယ်။ရာသီဥတုကပူပြီးလေတွေကတိုက်ခတ်နေတာမို့တော်မီကိုထိန်းချုပ်နိုင်ဖို့အတော်ကလေးခက်ခဲနေပါတယ်လို့ဆိုပါရယ်တိုင်ဖွန်းမုန်တိုင်းတန်ခံခဲ့ရတဲ့ကျေးလက်ဒေသတွေပြန်လည်ထူထောင်ရေးလုပ်ဖို့မြောက်ကိုရီးယားမှာစေတနာဝန်ထမ်းလုံအားပေးတွေထောင်ပေါင်းများစွာထွက်ခွာသွားခဲ့ကြပါတယ်မြောက်ကိုရီးယားခေါင်းဆောင်ရဲ့တိုက်တွန်းချက်နဲ့ဒီလုံအားပေးမဲ့သူတွေအများပြားဟာငင်းဆန်နိုင်ခြင်းမရှိဘဲသွားရောက်ကြရတာဖြစ်ပါတယ်မေဆက်တိုင်ဖွန်းကြောင့်မြောက်ကိုရီးယားမှာထိခိုက်ပျက်စီးခဲ့တဲ့ဒေသတွေကိုပြန်လည်ထူထောင်ပေးကြဖို့ကင်ဂျုံအန်းကအလုံသမားပါတီကိုအိတ်ဖွင့်ပေးစာပေးခဲ့ပြီးတဲ့နောက်အခုလိုလှူအားပေးရမယ့်သူတွေအများအပြားမြို့တော်ကနေထွက်ခွာလာနေကြတာဖြစ်ပါတယ်ရှင်။ပတ်စင်တနင်္လာကနေတောက်ကြနေအထိကမာရွတ်ရုပ်သံညနေခင်းသတင်းအစီအစဉ်တွေကိုထုတ်လွှင့်ခဲ့တာဖြစ်ပါတယ်။ဗုဒ္ဓဟူးညနေခင်းအစီအစဉ်တွေဒီမှရင်ပြီးဆုံးပါပြီ။ကမာရွတ်ရုပ်သံကိုကြည့်ရှုကြသူအားလုံးကိုကျေးဇူးတင်ပါတယ်မြန်မာပြည်သူပြည်သားအပေါင်းကိုစိတ်နှပြကျန်းမာချမ်းသာကြပါစေရှင်